ဖြစ်တဲ့အပိုင်းတော့မနေ့တော့ရောက်လာပြီပဲဟာငါသမီးလေးတွေဟင်းသွားချက်ကောင်းမယ်ရေစုံမျက်နှာသွားတိလိုက်ပါဦးမယ်ကဲရေလေးချိုးလိုက်ပါဦးမယ်ကဲရေချိုးမယ်လိုက်ပါဦးမယ်ဟဲ့ဒါရွယ်ကြာတာခါသမီးရဲ့တော့ပြင်ဆင်လိုက်ပါဦးမယ်ဟဲ့ဟောဒါနဲ့စကားမဆက်ဒီနေ့ဘမ်းမှာပတ်စံတော့ထုတ်ကောင်းမှာပဲဒီမှာမထားပြီးရောက်လာတယ်ဖွင့်ကြည့်လိုက်တာပါအေးပါလဲတော့မသိဘူးသမီးတော်ကြီးဝယ်ထားတာဖွင့်ကြည့်လိုက်ပါဦးမယ်သူမလွယ်ဒီဝမ်းဆုံးနေရပဲဒါကြောင့်ပို့ပေးလိုက်တာလည်းလုပ်ပါတယ်သူတို့ကြောင့်ဒါလေးပဲသုံးတာဆိုတော့ဒီရတဲ့တိုင်းမှာလည်းပြောင်းစင်းနေပြီပါရေဝိလည်းသူမအားကြီးတယ်လားအဲကြောင့်ကအမြဲတမ်းဒါလေးကဟိုသူတို့အကတင်နေကြရင်တော့အမဒါငါသမီးခါနဲ့ပြီးပေးလိုက်မယ်ဒါလည်းငါသမီးခါနဲ့ပြီးပေးလိုက်မယ်ကဲကြည့်လိုက်တော့ကျောင်းသားကလေးပဲဒါလေးတွေရောဒါလေးကကျောင်းသားကလေးတွေတော့ကျောင်းသားကလေးကြောက်တဲ့ဟာလုပ်လို့ရအောင်ဒါစာအုပ်တွေလည်းသူ့မှာအာကြီးပဲပြောင်းဆန်ဒါလည်းကျောင်းသားကပဲဒါလေးရောဒါလည်းကျောင်းသားကအိုးကျောင်းသားကတွေပေးလိုက်တာသူတို့ကြောင်းရတယ်မခဲရန်နေပြီးပါပြီဒီငါသူ့ထမင်းချိုက်ထည့်ပြီးတော့မယ်ဒီမှာထမင်းချိုက်ဘူးပါတခါရေးပေးတယ်သူကြောင်းအေးရောကဲနက်စာလည်းပြီးသွားပြီပြီးတော့ထမင်းချိုက်လည်းပြီးသွားပြီကောင်းမလေးကိုတန်းထုတ်လိုက်ပါဦးမယ်သမီးစာရေးထားတော့လေကျောင်းသားဖို့ပြင်ဆင်ပြီးပြန်ပြီကိုသမီးထားဖို့ပဲကြံတော့ရဲ့နော်ဟုတ်ကဲ့ပါအမေရဲ့သမီးထားပါပြီမေတို့ကလည်းပြောဖို့ပဲတည်ရဘာမှလည်းမသိဟဲ့ပြောဖို့ပဲလုံးနေနဲ့လေကျောင်းသွားရမယ်လေဟုတ်ကဲ့ပါအမေပစ္စည်းသစ်တွေကပါလေကျောင်းလာဖို့ထားတာသမီးကြိုက်တဲ့ဟာနဲ့ထည့်သွားဟုတ်ကဲ့ကဲကြီးတော့ဆုလိုက်ပါဦးမယ်တိုက်လိုက်ပါဦးမယ်ဟဲ့တတ်တိုက်မယ်ကဲတော့လိုက်စီထဲမင်းလေးချမ်းသာတော့လိုက်စီလေးတစ်ခုလောက်ဝဲခိုင်းအောင်မယ်တော်တော်ကုန်းနေတော့လိုက်ချင်တော့တိုက်လို့ပြီးပြီဆိုရင်ချိုးလိုက်ပါဦးမယ်နာရီဝက်အကြာပြင်ဆင်လို့ပြီးပြီဟိုစနဒတ်သမားဘဝတော်တော်စိုးတာပဲဟာဒီစနဒတ်ကိုအောင်လို့ရှိရင်ဒီစနတန်းမှာဘာလဲမသိသူများเจ้าနေနဲ့မတူတာငါတို့နိုင်ငံမှာသာသူများနိုင်ငံနဲ့မတူစနတန်းမှာပွဲရတာတဲ့စနတန်းမှာပွဲရတာတဲ့ဘာသာစုံနဲ့ဂုံတုထွက်အောင်ဖြေရမယ်ငါစနတန်းမှာပြီးတော့ဘာသာစုံဂုံတုနဲ့ငါပွဲရအောင်လုပ်ရမယ်တက္ကသိုလ်မှာကြတော့တဲ့သူကဟာတဲ့အစမ်းသက်ပွဲလားဘာလားမသိဘူးအဲ့ဒါရမှာတဲ့ဒီကျောင်းမှာကြတော့တဲ့ပွဲရမှာတဲ့တက္ကသိုလ်ကျမှအစမ်းတက်ပွဲပြန်ယူရမှာတဲ့ပြောတာပဲဟဲမလို့အစမ်းတက်ပွဲမို့စူပါပွဲအမေသမီးထမင်းစားလိုက်တော့မယ်နော်အေးသမီးကျောင်းသားကြမယ်လာခဲ့ဒီနေ့နောက်ဆုံးနေမလားညီဆမ်မွဲဖြစ်ရမှာနော်ဆမ်မွဲစားလုပ်ပြီးပြီလားဒီနေ့စနတန်းဂုံတူထွက်ကမယ်မနေ့ဖြန်စနတန်းဂုံတူထွက်မှာနော်ညီတေချာစားရလောက်လာလားသမီးဂုံတူ5ဘတ်ဂုံတူ6ဘတ်တာပါအောင်လုပ်လားဟုတ်မေသမီးဂုံတူ6ဘတ်တာအောင်လုပ်ပြမယ်မေအေးသမီးလေးရုံပါမနေ့ဖြန်အောင်စင်းထွက်မှာနော်မေဟုတ်တယ်ဒီနေ့နောက်ဆုံးနေ့ဖြစ်ရမှာမနေ့ဖြန်အောင်စင်းထွက်မှာကျောင်းကဆောင်းလိုက်ပါအောင်ကဲရောက်ပြီဆိုတော့မေသွားရမယ်နော်သမီးတတရော့သွားရနော်သမီးဟုတ်ကဲ့မေတတကဲကျောင်းကပေါ်တက်မယ်ကျောင်းရောက်ဖို့လို့တဲ့နာယူအကြာကျောင်းလေးရောက်ပြီဆိုရင်ငါ့ရဲ့ကံပေါက်ကဘာမှလဲငါ့ရဲ့ကံပေါက်ကအော်ဒီမှာတူဘောဆုံးပါဦးကဲတော့လိုက်ပါဦးမယ်ရောက်ပြီငါနေရအောင်မသိဟဲ့ငါနေရအောင်ဒီကမလေးဥထားပါလားတီရှက်ဘာလဲသမီးနေရအောင်ဟိုကမလေးဥထားရဲ့တီရှက်ဟမ်ဟဲ့
cherry နေနောက်သွားတယ်အာသူ့နေရလေဒီမှာသမီးလေးအေးစားနေရလေနေဘာလို့လာနေရလဲတီချာတူကဘာမှလည်းမသိဘူးတီချာသမီးတို့အတမ်းမှလာနေနေဟဲ့ကောင်လေးညက်ဘူးလေဒါစီခါပါစီခါဆိုစီခါအောင်သွားလေနေဘာလာလောက်နေရလဲဟုတ်ကဲ့ပါကဲရောက်ပြီသမီးသွားထိုင်တော့အေးဟုတ်ကဲ့ပါတီချာငယ်ချင်းမင်္ဂလာပါအေးမင်္ဂလာပါအသေးကောက်ဆောင်မလားနေရငါတို့အတက်ကောက်ဆောင်မလားဟုတ်တယ်လေအတက်ကောက်ဆောင်လေးဘာဖြစ်လို့လဲဘာမှဖြစ်ပါဘူးနေထိုင်တော့လေငါလည်းထိုင်တော့မယ်အေးကဲအဲ့ဆိုစာပြန်တင်မယ်မနေ့ကတီချာဟာအဲ့ဒါဆိုတီချာမနေ့ကပေးလိုက်တဲ့ project အင်စာတွေပြီးပြီလားပြီးပြီလားပြီးပါပြီရှင့်ကျန်တဲ့လူတွေရောတမီးတို့ကွန်ပျူတာပါမလားဦးဒီရှက်ဟိုကောင်မလေးတို့ထိုင်နေရလဲဟုတ်ကဲအဲ့ဆိုတမီးတီရှက်စီလာခင်နော်ကွန်ပျူတာယူရဟုတ်ကဲ့တီရှက်ဒီမှာတီရှက် project တွေပြီးပြီတမီးโอเคသမီးဒီချက်စစ်ပေးမယ်နော်ဟုတ်ကဲအကောင်မနဲ့သမီးလေးပြန်ယူသွားတော့ဟုတ်ကဲ့ပါကဲအဲ့ဆိုဒီနေ့တခြားစာအုပ်တွေထောတခြားတင်မယ်ဒီချက်ကဲအဲ့ဆိုအလီတွေကြထားကြနော်ဟုတ်ဒီချက်သမီးလေးလည်းအလီကြထားနော်ဟုတ်ကဲ့ဒီချက်ကဲအကောင်လီကြထားကဲအားလုံးလီကြထားကြနော်ကဲဖိုင်ဖို့လည်းမဖြတ်ပါဘူးတမီးလေးအစားအသားကောက်ဆောင်လာဖြတ်ပေးပါအောင်ဟုတ်တီချာလာဖြတ်လိုက်ပါဦးမယ်တီချာဖြတ်ပြီးပြီတီချာအေးတမီးလေးသွားထိုင်တော့ဟုတ်ကဲ့ကဲရပြီစောက်တွေပိတ်ကဲဆက်လိုက်ပြီးတော့ဒီဘိုင်းလေးကိုကြည့်ကြလို့ရှိရင်အပိုင်းလေးကိုမျှော်ပါရှင့်